ကျမတို့ဘဝမှာချမ်းသာဖို့နဲ့အောင်မြင်မှုရရှိဖို့က college degree ရှိဖို့မလိုအပ်ပါဘူး။ဘာပွဲမှမရပေမဲ့လည်းအောင်မြင်နေတဲ့သူတွေချမ်းသာနေတဲ့သူတွေကိုကျမတို့ပတ်ဝန်းကျင်မှာအများကြီးတွေ့ဘူးကြမှာပါ။အဲ့ဒါကြောင့်မလို့ဒီနေ့ဗီဒီယိုမှာလောကမှာအောင်မြင်ဖို့နဲ့ချမ်းသာဖို့အတွက်ဘာကြောင့် college degree ရှိဖို့မလိုအပ်ဘူးလဲဆိုတာကိုရှင်းပြပေးမှာဖြစ်ပြီးတော့ US မှာဝင်ငွေကောင်းကောင်းရဖို့ college degree မရှိဘဲနဲ့ဝင်ငွေကောင်းကောင်းရနိုင်တဲ့အလုပ်တွေကိုလည်းဆက်လက်ပြီးတော့ဖော်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုကိုအဆုံးထိကြည့်ဖို့တိုက်တွန်းလိုက်ပါတယ်။ကျမနာမည်ဝင်းမြတ်သူပါ။ကျမက American နိုင်ငံဝါရှင်တန်မှာနေထိုင်တဲ့ Real Estate Broker ဖြစ်သလို Financial Educator လည်းဖြစ်ပါတယ်။ကျမရဲ့ Facebook Page နဲ့ YouTube Channel တွေမှာ Like and Subscribe လုပ်ထားပြီးတော့ US မှာသုံးဝင်တဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာပညာရပ်တွေကိုလေ့လာနိုင်ပါတယ်။ကျမဖွင့်ထားတဲ့ Grow and Win Online Learning မှာလည်း Investment နဲ့ပတ်သက်တဲ့ Stock Investment Training, Real Estate Investment Training တွေကိုစီးရင်သွင်းပြီးတော့ရင်းနှီးမြှုပ်နှံမှုဆိုင်ရာပညာရပ်တွေကိုအခြေခံကနေစပြီးတော့လေ့လာနိုင်ပါတယ်။ဒါဆိုရင်ဘာကြောင့်တချို့လူတွေကအတန်းပညာမတက်ဘဲနဲ့အောင်မြင်မှုရရှိနေကြပြီးတော့တချို့လူတွေကကြတော့အတန်းပညာတက်ပေမဲ့အောင်မြင်မှုမရကြတာလေအတန်းပညာဆိုတာကအောင်မြင်မှုအတွက်အာမခံချက်မပေးပါဘူးအောင်မြင်မှုရဖို့ဆိုတာကတခြားအချက်တွေအများကြီးပေါ်မှာမူတည်ပါတယ် college မှာတော့အဲ့ဒီအချက်တွေကိုများသောအားဖြင့်သင်မပေးပါဘူးအဲ့တော့ college degree တွေကအမြဲတမ်းဝင်ငွေကောင်းတဲ့အလုပ်ကိုရမယ်လို့အာမခံချက်လည်းမပေးပါဘူးတချို့ college degree တွေကတော့ဝင်ငွေကောင်းကောင်းရနိုင်တယ်ဆရာဝန်သူနာပြုစီးပွားရေးဘွဲ့တွေနောက်နည်းပညာကွန်ပျူတာပညာစီးရင်ကိုင်ပညာအစရှိတဲ့တကယ်ကိုလက်တွေ့မှာအသုံးချလို့ရတဲ့ဘွဲ့ရရှိထားတဲ့သူတွေကအလုပ်ကောင်းကောင်းတွေရနိုင်တယ်ဒါပေမဲ့တချို့ဘွဲ့တွေကကြတော့ကျောင်းသာပြီးသွားတယ်အလုပ်တောင်မှရဖို့မသိချပါဘူးဥပမာ history တို့ art တို့ psychology တို့တချို့ဘွဲ့တွေကကြတော့ bachelor degree တခုတည်းရရုံနဲ့အလုပ်ကောင်းကောင်းမရနိုင်ဘူးဥပမာ biology နဲ့ဘွဲ့ရထားတဲ့လူဆိုလို့ရှိရင်နောက်ထပ်မဟာဘွဲ့တွေ PhD တွေမရှိဘဲနဲ့စေးကျောင်းကိုမသွားဘဲနဲ့ဒီ biology ဘွဲ့တစ်ခုတည်းနဲ့ဆိုလို့ရှိရင်တော့သိပြီးတော့ရေးရအလုပ်ကိုရှာနိုင်မှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့ master တွေ PhD တွေထပ်ပြီးတက်နိုင်မှသာအလုပ်ကောင်းကောင်းရနိုင်တယ်တချို့ကလည်းဒီလိုမျိုးအဆင့်မြင့်ခြင်းတဲ့အတွက် master တွေ PhD တွေကိုတက်ပေမဲ့လည်းဝင်ငွေကောင်းတဲ့အလုပ်ကိုမရှာနိုင်ရပါဘူးဘွဲ့တစ်ခုရရှိရုံနဲ့အလုပ်ကောင်းကောင်းရရှိဖို့ဆိုတာကမသိချပါဘူးပညာရပ်အများစုကိုအိမ်မှာနေရင်းနဲ့အင်တာနက်ပေါ်မှာအကုန်လုံးအလကားလေ့လာနိုင်တယ် YouTube တို့ podcast တို့ကနေမှပညာရပ်တွေအကုန်လုံးကိုလေ့လာလို့ရတယ်အလုပ်ကောင်းကောင်းလိုချင်တယ်ဝင်ငွေကောင်းကောင်းရချင်တယ်ဆိုရင်တော့ကိုယ်မှာတကယ်ကိုလုပ်ငန်းခွင်ထဲမှာအသုံးဝင်တဲ့ပညာရပ်တွေကိုတက်မြောက်ဖို့လိုပါတယ်ကိုယ့်ရဲ့အရေးအချင်းကိုအမြဲတမ်းတိုးတက်အောင်လို့အမြဲမပြတ်လေ့လာနေဖို့လည်းလိုအပ်တယ် college degree ရရှိဖို့ဆိုတာကကိုယ့်အတွက်အကျိုးရှိနိုင်တဲ့ beneficial ဖြစ်တယ်ဆိုပေမဲ့လည်းအမြဲတမ်းလိုအပ်ချက်တော့မဟုတ်ပါဘူးကျမတို့ဘဝမှာအောင်မြင်ဖို့အတွက်က college degree ရှိလို့ရှိရင်အကျိုးကျေးဇူးရှိနိုင်တယ်ဆိုပေမဲ့လည်း college degree ရှိမှအောင်မြင်မှာတော့မဟုတ်ပါဘူးမရှိမဖြစ်လိုအပ်တာမျိုးလည်းမဟုတ်ပါဘူးအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်တကယ်တမ်းလိုအပ်တာက education နဲ့ marketable skills ကိုရှိဖို့လိုအပ်ပါတယ် education နဲ့ college degree ကမတူပါဘူး education မှာ formal education နဲ့ informal education ရဆိုပြီးတော့နှစ်မျိုးရှိတယ် formal education ဆိုတာက college မှာစာသင်ပြီးတော့လက်မှတ်ရတဲ့ education မျိုးကို formal education လို့ခေါ်ပါတယ် informal education ဆိုတာကတော့ကိုယ့်အကိုစူးစမ်းလေ့လာပြီးတော့တက်ထားတာကိုပြန်ပြီးတော့လေ့လာထားတာပတ်ဝန်းကျင်ရရှိတဲ့ဗဟုသုတတွေအလုပ်မှာလက်တွေ့လုပ်ရင်းနဲ့ရရှိတဲ့ on the job training လိုဟာမျိုး professional license တွေ certification တွေနဲ့တခြား education နဲ့ပုံစံတွေကိုပြောတာပါဒီပညာတွေကိုတော့ဈေးကြီးပေးရတဲ့ university တွေမှာပဲရတာမဟုတ်ပါဘူးကျမတို့အမေရိကမှာဆိုလို့ရှိရင်တော့ community college တို့ဒီ trade school တို့ technical school တို့ဆိုတာကဟိုးရင်ကတည်းကရှိခဲ့တာပါဒါပေမဲ့အခုခေတ်မှာတော့ကိုယ်တိုင်ကလေ့လာခြင်းနဲ့ဆိုလို့ရှိရင်ဒီပညာရပ်တွေအကုန်လုံးကိုကျောင်းမှာတွတ်တက်နေစရာမလိုပဲနဲ့ဘယ်နိုင်ငံမှာပဲနေနေဘယ်နေရာမှာပဲနေနေ online မှာပဲအကုန်လုံးနှိပါကိုအခမဲ့လေ့လာလို့ရပါတယ်
ခုခေတ်မှာ YouTube တွေ podcast တွေ online university တွေမှာကိုလေ့လာခြင်းနဲ့ဘာသာရပ်တွေကိုအလကားနည်းပါးကိုလေ့လာလို့ရပါတယ်ကျမကိုယ်တိုင်လည်းကို့မှာဘွဲ့3ခုလောက်ကိုနိုင်ငံ3နိုင်ငံကနေမှရထားတယ်ဆိုပေမဲ့ဒီနေ့အထိကို online resource တွေကိုအသုံးပြုပြီးတော့ကိုယ်စီးပွားရေးနဲ့ဆိုင်တာတွေကိုကိုယ်စိတ်ဝင်စားတာတွေကိုလေ့လာနေရတော့မယ် college degree ရှိဖို့ဆိုတာကစီးပွားရေးလုပ်ငန်းတစ်ခုကိုဦးစီးလုပ်မယ်စလုပ်မယ်ဆိုလို့ရှိရင်လည်းမရှိမဖြစ်လိုအပ်တာတော့မဟုတ်ပါဘူး college ကနေမှဘာဘွဲမှမရပေမဲ့လေစီးပွားရေးလုပ်ငန်းကိုဦးစီးပြီးတော့အောင်မြင်နေတဲ့သူတွေကျမတို့ပတ်ဝန်းကျင်မှာအများကြီးတွေ့ပူးကြမှာပါ college ကဘွဲရရှိခဲ့တယ်ဆိုရင်တော့ကိုရရှိခဲ့တဲ့ဒီ knowledge တွေ skills တွေကိုအသုံးပြုပြီးတော့ကိုစီးပွားရေးမှာပို့ပြီးတော့တိုးတက်ဖို့အတွက်အထောက်အကူပြုနိုင်ပေမဲ့လေဘွဲရဖို့ကမရှိမဖြစ်လိုအပ်တာမဟုတ်ဘူးကိုကိုယ်တိုင်ကအမြဲမပြတ်လေ့လာနေဖို့တော့လိုပါတယ်စီးပွားရေးလုပ်ငန်းတစ်ခုကိုဦးစီးတော့မယ်ဆိုလို့ရှိရင်ကိုလုပ်တဲ့နယ်ပယ်မှာအတွေ့အကြုံတွေရှိဖို့လိုအပ်တယ်ဘွဲမရပေမဲ့လေလုပ်သက်အတွေ့အကြုံတွေများလာလို့ရှိရင်ကိုယ်ပိုင်စီးပွားရေးကိုဦးစီးနိုင်ပါတယ်ကိုလုပ်တဲ့အလုပ်မှာတော့ကျွမ်းကျင်မှုရှိဖို့လိုအပ်တယ်။နောက်ပြီးရင်ကိုကအမြဲတမ်းနီးလန်းအသစ်တွေကိုတီထွင်ကြံစနေတဲ့သူဖြစ်ရမယ်။လမ်းဟောင်းကြီးအတိုင်းပဲလွန်ခဲ့တဲ့နှစ်20ကလုပ်ခဲ့တဲ့ပုံစံအတိုင်းပဲဆက်ပြီးသွားနေမယ်ဆိုရင်နောက်ပိုင်းပေါ်လာတဲ့နီးလန်းတွေကိုယ့်ရဲ့ပြိုင်ဘက်တွေကဒီလိုမျိုးနီးလန်းအသစ်တွေကိုတီထွင်နိုင်တဲ့အခါမှာကိုကပြက်ပြီးတော့ကြံခဲ့မှာပါ။နောက်တစ်ခုကကြတော့စီးပွားရေးလုပ်ငန်းမှာအောင်မြင်ဖို့ဟာအဆက်အသွယ်ကောင်းကောင်းလေးရှိဖို့လိုအပ်ပါတယ်။အင်္ဂလိပ်စကားပုံမှာတစ်ခုရှိတယ်Your network is your net worth တဲ့ကို့မှာရှိတဲ့အဆက်အသွယ်ကကိုယ့်ရဲ့အကောင်းဆုံးပိုင်ဆိုင်မှုပါပဲအဲ့ဒါကြောင့်မလို့တစ်ခါတလေကြားလို့ရှိရင်ကိုကငါတော့ပညာတွေတက်တာပဲငါတော့အတွေ့အကြုံရှိတာပဲဆိုပြီးတော့ပညာမာနတွေအလုပ်ကိုင်မာနတွေရှိနေပေမဲ့ကို့မှာပတ်ဝန်းကျင်ကောင်းကောင်းကို့ကိုတွဲခေါ်ပေးမဲ့ကို့ကိုမြေတောင်မြောက်ပေးမဲ့ပတ်ဝန်းကျင်ကိုယ့်ရဲ့ network ထဲမှာမရှိဘူးဆိုလို့ရှိရင်လေစီးပွားရေးလုပ်ငန်းမှာအောင်မြင်ဖို့ခက်ခဲပါလိမ့်မယ်ခုနောက်ဆုံးမှာတော့ကျမတို့ပတ်ဝန်းကျင်မှာခုတလောအမြဲတမ်းကြားနေရတယ်အဲ့ဒါဘာလဲဆိုတော့ကျမတို့မြန်မာနိုင်ငံကလူငယ်တွေကအခုချိန်မှာလမ်းပြောင်းနေကြတယ်နိုင်ငံခြားကိုထွက်ချင်ကြတယ်မိဘတိုင်းကနိုင်ငံခြားကိုပို့ပေးနိုင်ဖို့အဆင်မပြေကြပါဘူးအဲ့လိုမျိုးနိုင်ငံခြားကိုသွားမယ်ပညာဆက်သင်မယ်လို့မစင်စားခင်ငွေတွေအများကြီးသုံးပြီးတော့ college education ကိုသွားလေ့လာမယ်လို့မစင်စားခင်မှာကိုယ့်အကိုပြန်ပြီးတော့ဆန်းစစ်ရမှာကိုကခုလိုမျိုး online မှာရနိုင်တဲ့ free resource တွေ online resource တွေကိုအသုံးပြုပြီးတော့ကိုယ့်ရဲ့အရေးချင်းကိုတိုးတက်အောင်ဘာတွေလုပ်ပြီးသွားပြီလဲနိုင်ငံခြားသွားချင်တဲ့လူတယောက်ကအင်္ဂလိပ်စာကိုတိုးတက်အောင်လုပ်ရမယ်ကိုသွားမယ့်နိုင်ငံမှာရှိတဲ့သက်ဆိုင်ရာဘာသာစကားတွေကိုလည်းလေ့လာရမယ်ကျွမ်းကျင်ဖို့လည်းလိုအပ်တယ်ကိုကဒီနိုင်ငံခြားတော့သွားချင်ပါတယ်ကိုသွားပြီးတော့ကျောင်းတက်ချင်တဲ့ကျောင်းရဲ့ requirements တွေကိုတော့မှကိုယ်တိုင်မဖတ်ချင်ဘူးဒါမှမဟုတ်လေကိုသွားမယ့်နိုင်ငံရဲ့ visa requirement တွေကိုတော့မှကိုကတေချာမဖတ်နိုင်ဘူးဆိုလို့ရှိရင်နိုင်ငံခြားသွားပြီးတော့အောင်မြင်ဖို့ဆိုတာမျိုးငွေအများကြီးရှာနိုင်မှုဆိုတာအရန်ကိုခက်ပါတယ်အဲ့ဒါကြောင့်မလို့ဒီလိုမျိုးမစင်စားခင်မှာကိုရောပြန်ပြီးတော့စမ်းစစ်ဖို့လိုအပ်ပါတယ်နောက်တစ်ခုကကြတော့ကို့မှာရော marketable skill တွေဖြစ်တဲ့တခြားဒီ web development တို့ computer programming တို့ digital marketing တို့နောက်ပြီးတော့တခြား video editing တို့စရှိတဲ့ဒီလိုမျိုး skills တွေရောကိုကလေ့လာပြီးသွားပြီလားခုခေတ်မှာအင်္ဂလိပ်စာပဲဘာသာစကားပဲဖြစ်ဖြစ်ဒီ marketable skill တွေရပဲဖြစ်ဖြစ် online မှာအကုန်လုံးက free resource တွေအကုန်လုံးရပါတယ်ဒီ resource တွေကိုကိုကလေ့လာပြီးတော့ကိုယ့်ရဲ့ဒီအရေးချင်းကိုတိုးတက်အောင်လုပ်မယ်ဆိုရင်နိုင်ငံခြားသွားမှမဟုတ်ပါဘူးမြန်မာပြည်မှာနေပြီးတော့လေနိုင်ငံခြားမှာရတဲ့ဝင်ငွေမျိုးကိုရနိုင်ပါတယ်ခုနောက်ပိုင်းမှာ American လိုမျိုးနောက်ပြီးတော့ဥရောပလိုမျိုးတိုးတက်တဲ့နိုင်ငံတွေမှာဆိုရင်ခုအလုပ်သမားတွေကို outsource လုပ်ကြတယ်ကိုယ့်နိုင်ငံမှာရှိတဲ့ဒီဝန်ထမ်းတွေကိုငှားမဲ့အစားဒီ business ကို led ပတ်ဖို့ run ဖို့အတွက်က programmer digital marketer ပြီးရင် video editor စရှိတဲ့လူတွေကိုနိုင်ငံခြားကနေမှoutsource ပေးပြီးငှားရတယ်အဲ့တော့ကို့မှာသာဒီ skill တွေရှိနေမယ်ဆိုလို့ရှိရင်ကိုကအင်္ဂလိပ်စကားကိုလည်းနားလည်မယ်ဆိုရင်ကိုကနိုင်ငံခြားထွက်ပြီးမှပတ်စံရှာစရာမလိုပါဘူးခုချိန်မှာလည်းကိုကငွေရအောင်လို့ရှာလို့ရတယ်အခုဒီ outsourcing market မှာထင်ရှားတဲ့နိုင်ငံတွေဆိုလို့ရှိရင် India, Philippines နောက်ပြီးရင် Bangladesh စရှိတဲ့ကိုယ့်ရဲ့အိမ်နီးချင်းနိုင်ငံတွေကဒီ outsourcing market မှာဥဆောင်နေကြတယ်ဒါဆိုရင်ကိုကရောဒီလိုမျိုးဖြစ်အောင်လို့အခုဒီလိုမျိုးနိုင်ငံခြားမှာရတဲ့ငွေမျိုးရနိုင်အောင်နိုင်ငံခြားသားတွေပေးတဲ့ဝင်ငွေမျိုးကိုရှာနိုင်အောင်လို့ကိုယ့်ရဲ့ skills တွေကိုမြင့်တင်ဖို့လိုပါတယ်။ America မှာနေရဆိုလို့ရှိရင်လည်း college degree မရှိပေမဲ့ဝင်ငွေအများကြီးရနိုင်တဲ့အလုပ်တွေတော်တော်များများရှိပါတယ်။
ဥပမာပေးရမယ်ဆိုလို့ရှိရင် electrician အလုပ်တို့ plumbing တို့ပြီးရင် realtor inspector machinery operator နောက်ပြီးရင် transportation ဒီ storage and distribution manager ပြီးရင် subway နဲ့ street car operator manufacturing supervisor စရှိတဲ့အလုပ်တွေကကျောင်းကနေရတဲ့ college degree မလိုအပ်ပါဘူး certification လေးရှိုံနဲ့ဝင်ငွေကောင်းကောင်းရအောင်လို့ရှာနိုင်ပါတယ်အဲ့ဒါကြောင့်မလို့ဒီနေ့ဗီဒီယိုကိုညီကုန်းချုပ်ပြီးပြောရမယ်ဆိုရင်တော့ကျမတို့တွေဘဝမှာအောင်မြင်ဖို့ချမ်းသာကြွယ်ဝဖို့ဟာအစိမ့်မြင့်ကျောင်းကနေမှဘွဲရရှိဖို့မလိုအပ်ပါဘူးကိုယ့်ရဲ့အရေးချင်းကိုအမြဲမပြတ်လေ့လာနေရမယ်ကိုတိုးတက်အောင်လို့မိမိကို invest လုပ်ရမယ်နောက်ပြီးတော့ marketable skills တွေရှိမယ်ဆိုလို့ရှိရင်ငွေရှာဖို့မခက်ပါဘူးအဲ့ဒီမှာကိုကစုဆောင်းတတ်မယ်လိမ္မာပါနဲ့မယ်ရတဲ့ငွေကိုတိုးပွားအောင်လို့လုပ်တတ်မယ်ဆိုလို့ရှိရင်ကြီးပွားချမ်းသာလာနိုင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်